ယုတ်ချစ်ပလိတဲ့ချင်းများအားလုံးပဲမင်္ဂလာပါ JS Christian ကနေပြန်လဲကြိုဆိုလိုက်ပါတယ်ကို Jess နဲ့အတူကြမယ်အထူးသတင်းလေးတွေကကြာလူမြက်ကျော်နဲ့ရဲဘော်ရှင်လေးတို့ပြောသွားတယ်သတင်းချိုးသတင်းကောင်းလေးတွေဖြစ်ပါတယ်ဟုတ်ပြီ Jess နဲ့အတူထုံးစံတိုင်းအဆုံးထိလိုက်ပါကြိရှုပ်ဖို့တဲ့ဖိတ်ခေါ်ပါတယ်ကဲဟုတ်ပြီစားလိုက်ကြအောင်နော် Let's go နွေမလာ22ရက်နေ့2024ခုနှစ်လူမြက်ကျော်ရဲ့ညာခင်ပိုင်းတင်ဆက်မှုများပါကြိုဆိုပါဒီကနေ့တော့ရှန်ကုန်ငွေတောင်စားတော့ဆိုင်တောင်းကလာပ31ဂိဟောထိတ်ကကျွန်တော်တို့ရဲဘော်တွေကိုအရှင်လက်လက်ဖမ်းဆီးပြီးတော့စစ်တပ်လက်ထက်အပ်ခဲ့တဲ့ငွေတောင်စားတော့ဆိုင်ဒီတော့တာရင်အတွက်နတ်နတ်တီးနှလုံးဒီတရင်နေမပြင်းဒီကနေ့မှာဖဆင်ကိုတော်လန်တရုတ်ကိုအန်တုဒေတုအောင်မြင်စွာချက်တန်းနိုင်ခဲ့ပါကမ္ဘာတမန်တွေကမြန်မာပြည်သူလူထုတွေရဲ့ပူပေါင်းပါဝင်မှုနဲ့27ရက်နေ့ကနေ28ရက်နေ့ထိနိုဝင်ဘာတပတ်အတွင်းတရုတ်ပြည်စီလုံးဝမဝင်ယူရင်းလုံရှားမှုဟာဒီကနေ့ဆိုရင် Day 2မနေ့ဖြန် Day 3ဒီမှာမှတစ်ချက်ကျွန်တော်ရှင်းပြချင်တာကတရုတ်ပြည်စီတွေကိုသပိတ်မောက်ကြမယ်သို့တော့ကျွန်တော်တို့အကန့်အသတ်တွေနဲ့အင်အားချိန်ဆပြီးဆောင်ရွက်နေတဲ့အတွက်တပတ်အတွင်းလုံးဝမဝင်ယူရေးပါชีวิตอยู่มีซีนี่โฟนนี่ใจควยไปจ๋าแม้กว่าสู่ราเลยจ้าတော့วันตาอายะ2000ရှိမိမယ်လေကျွန်တော်မလိုအပ်တဲ့အင်အားပြုံးတိမှုတွေမလိုအပ်တဲ့မိုက်ယူရဲ့ပြုမှုတွေကိုခိတ္တရှောင်ရှားပြီးတော့ဉာဏ်ပညာပါတဲ့တစင်ချင်းတစင်ချင်းတစင်ချင်းအကန့်အသတ်တိုက်ပွဲတွေကိုကျွန်တော်တို့ဆင်ွဲကြရအောင်ဒေးသတိမှာတော့ပန်ကြားချက်တစ်စောင်ထုတ်ပြန်มาဖြစ်ပြီးမနေ့ပြန်နေ့လေညမဆန်တော်ချိန်3နာရီမှာဖက်စစ်ကိုတော်လန်ပြုတ်ကိုအန်တုနဲ့ပတ်သက်ပြီးယုတ်ကိုမျိုးထိုက်တန်သိနေဆွေးနွေးပွဲတစ်ခုလူမျက်ကြောင်နဲ့ YouTube မှာ live ရှိတယ်ဆိုတဲ့အကြောင်းလဲ subscribe ပြောပြလိုက်ပါတယ်ဆက်ဆက်ထဲမှာဗတ်စကိုတော်လန်တေးဝဲအန်တုလုံရှားမှုကြီးဟာတရွေ့ရွေ့ပုံမှန်ဖြတ်တန်းမောင်းနေနေပြီးဒီတက်ကြီးမားတဲ့ line လုံးတွေဖြစ်လာနိုင်ဖို့အထောက်ပံ့ကောင်းနေဖြစ်ဒီနေ့တေးဝမူဆယ်နေဇက်ဂိတ်စီဒီယိုဂိတ်ပါဝင်နောက်ထပ်ကျန်စန်းဂိတ်ကိုဖွင့်ပေးလိုက်ရပါတေယုတ်ပင်ကြားကိညာလေးရဲ့ရှိပြီးမေဂန်သမ္မတဒေါ်နယ်ထရန့်အစိုးရဖွဲ့တရားဝင်သမ္မတကျမ်းကျင်ပြီးရင်တော့ကျွန်တော်တို့ဟာမြန်မာတပြည်လုံးဟာထိုင်ဝမ်ရဲ့ထိုင်ဝမ်နိုင်ငံရဲ့တည်ရှိမှုနဲ့ထိုင်ဝမ်နိုင်ငံသူနိုင်ငံသားတွေကိုငြင်းချမ်းတာယာလွတ်လပ်ပါစေကြောင်းစုမုံကောင်းတောင်းပေးရမယ့်အပြင်ကိုလူသားတယောက်ရဲ့အခွင့်အရေးရမိမိကိုမိမိရက်တည်ရှင်သန်နိုင်စွမ်းမိမိတို့အစုပွဲမိမိတို့အချုပ်ချာအာဏာမိမိတို့မျှော်လင့်ချက်မိမိတို့အိမ်မက်တွေကိုရှင်သန်နိုင်ခွင့်ရှိတဲ့အခြေအနေကိုကျွန်တော်ထောက်ခံကြိုဆိုဂုဏ်ပြုရမှာဖြစ်တဲ့ထိုင်ဝမ်တည်ရှိမှုတာလူသားဆိုင်ရာရှုတော့ပါချိန်ပါတယ်အကျိုးစီးပွားတွေအခွင့်အာဏာတွေအုပ်ချုပ်မှုတွေလွှမ်းမိုးခြင်းတွေနေချဲ့ခြင်းတွေမပါဘူးဆိုတော့ဒီတစ်ဆင့်ကိုနောက်ထပ်လာမှာဖြစ်ပြီးဒီကနေ့တော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ကျွန်တော်တို့ဒီအင်အားစုတွေတော်ရင်အင်အားစုတွေကတစ်ဖက်မှာတရုတ်ပစ္စည်းလောကဝင်ယူရေးရတနာဘတ်လှူရှာမှုလုပ်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတိုင်းဝန်ကြီးဌာနတော်ဇင်မာအောင်ကဝန်ကြီးဒီကနေ့မှာတရုတ်ပြည်ဟာမြန်မာပြည်ရင်းကိုဝင်ရောက်လုံးဝဆော့ဖက်ဖွင့်မရှိဘူးဆိုတဲ့အကြောင်းတရားဝင်ထုတ်ပေါ်ပြောဆိုမှုပေါ်ကိုကျွန်တော်လူမျက်ကြော်မှာလေးလေးစားစားကြိုဆိုလိုက်ပါဒီတက်ပေါ်ပြီးတော့တိကျတဲ့မူဝါဒနိုင်ငံသားရေးမူဝါဒတိကျတဲ့တော်လှန်ရေးအတွေးခေါ်တွေနဲ့ကျွန်တော်တွေဦးတော်လှန်ရေးနဲ့ကျွန်တော်တို့အနာဂတ်နိုင်ငံသစ်တည်ဆောက်မှုမှာနီလန်းပေါင်းစုံနဲ့စ조사နေတာကိုနှောက်ယှက်ဟန်ဒီဟန်တာဖျက်ဆီးသူမှန်သမျှလိုင်းလုံးကြီးတွေလိုပဲကျွန်တော်တို့တိုက်စားသွားနိုင်အောင်စ조사နေလျက်ရှိပါတယ်ဆိုတဲ့အကြောင်းလေးထပ်ပြောစီခြင်းပါတယ်ကြိုးပါတယ်ဒီတော့ညီမပြည်ရင်းကိုဝင်ရောက်ဆော့ဖက်ခွင့်မရှိဘူးညီမတော်လန်ရင်ကျွန်တော်တို့ငွေဦးတော်လန်ရင်အပေါ်မှာလေဝင်ရောက်ဆော့ဖက်တောက်ရှက်ဟန်တာဖြက်စီးဖို့ရောင်လို့တော့စိတ်ကူးမရင်စေချင်ပါဘူးတိရွေပတ်သက်တဲ့သမိုင်းကြောင်းတွေရည်ကြည်မှုတွေဒလိထုံတဲ့အစင်လာတွေတော်လန်ရင်တွေဖြစ်တည်မှုတွေကျွန်တော်တို့ခိုင်မာတဲ့သူရိတနာဖွဲ့တွေနဲ့ဆောင်ရွက်ရဲ့ရှိနေကြောင်းပြောကြားလို့ပါဆိုတော့ကတရင်ကစားပြောရရင်ငွေတောင်စားတော့ဆိုင်ငွေတောင်စားတော့ဆိုင်လို့နာမည်ရွတ်လိုက်ရင်
ကျွန်တော်တို့ရဲဘော်မြို့ပြ UG တွေကိုဝိုင်းဝန်းဖန်ဆီရိုက်နှက်ပြီးရန်သူလက်ထဲအသက်ထွက်ခံပြီးမှအာခံလိုက်ရတဲ့ရင်ဝင်းတထင်းနောက်ပြီးတော့ငွေတောင်စားတော့ဆိုင်ကဖန်ဆီပြီးတော့စစ်တပ်လက်ထဲအလိုက်နဲ့ကျွန်တော်မြို့ပြရဲဘော် UG တွေကအခုချိန်ထိတေသလားရှင်လားကိုတထင်းစုပ်စားမျိုးစားပြောင်းနေစေဒီကနေ့တော့ငွေတောင်စားတော့ဆိုင်ရန်ကုန်မြို့တောင်ပလာပါမြို့နယ်31ဂိတ်ဟောင်းမှာရှိတဲ့ငွေတောင်စားတောက်ဆိုင်ငွေတောင်စားတောက်ဆိုင်ကလည်းတရုတ်အစားတောက်တွေရောင်းတာဖြစ်တဲ့အတွက်ဒီကနေ့မှာငွေတောင်စားတောက်ဆိုင်နတ်နတ်သေးသေးနှလုံးလက်ဆောင်ပေးပို့ခဲ့ပါမတားစင်းနဲ့အသေးပြောက်တွေကိုတော့မသိရသေးပေမဲ့နံပါတ်1နတ်နတ်သေးပေးပို့မှာပေးပို့လိုက်ပြီဖြစ်လို့နံပါတ်2ပြည်သူလူထုကငွေတောင်စားတောက်ဆိုင်တရုတ်စားစားရရောင်းတော့လုံးဝလုံးဝလုံးဝမစားတော့ကြဘူးဒီညကနေလူမျက်ကြောကတိုက်တော့ထပ်မှန်ပြီးဒီကနေ့တောင်ဇေယဝတီမှာမနေ့စင်တိုင်းကနေညနေခင်းထိပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေတယ်လို့တိုင်းနေရှိပြီပါတောင်ဇေယဝတီမောအစရှိတယ်အဲ့ဘတချမ်းလုံးပေါ့ဗျာဖြူနော်ရောင်းမန္တလေးလမ်းအောင်ပေါ့ဒီတောင်စီအောင်တချောတောင်တချောရန်ကုန်မန္တလေးကလန်းဘော်ထိတိုက်ပွဲဖြစ်ပွားမှုအရှိန်ရှိနေပြီးတော့ဒီနေ့နေ့နဲ့2နာရီနဲ့3နာရီ4နာရီမှာကားတွေကိုပိတ်ဆို့သွားတယ်ဒီရောက်တောင်ကူတောင်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာတိတ်မဝေးတဲ့ဇေယဝတီနောက်ဆုံးချင်တွေကိုတော့ကျွန်တော်တို့တိုက်ပွဲဝင်နေတဲ့မြေပြင်ကတောင်တိုင်းရဲဘော်တွေထုတ်ပြန်ဖို့နောက်ထပ်တောင်ကူမှာတော့ချနေပြီလို့ပဲကျွန်တော်ပြောလို့ပါတယ်တစ္ဆတ်ဆက်တဲ့မှာဖာပွန်တဲ့နေပြောချင်ပါ Can can you can be can ali တက်တွေပေါ့နော်တက်မဟာငါ can တက်မဟာပူပေါင်းတက်ဖွဲ့တွေဟာဖာပွန်မြို့တောင်ဘက်10မိုင်กว่า10မိုင်ကမထောတက်စကန်ကိုဒီကနေ့နိုဝင်ဘာလ22ရက်နေ့မှာတိမ့်ပိုက်လိုက်ဖြစ်ကြောင်းအတည်ပြုပါမထောတက်စကန်မထောတက်စခန်းရဲ့ဒီနေရာမှာဖာပုံကတိုင်ကြီးကမာမောင်ကားလမ်းပေါ်မှာတည်ရှိပြီးဖာပုံနဲ့ဆယ်မိုင်ပဲဝေးတဲ့ဒေသတစ်ခုဖြစ်ပါတယ်။ဖာပုံကတိုင်ကြီးကမာမောင်ကားလမ်းပေါ်မှာစစ်ကောင်စီရဲ့တောက်သုံးလုံးစခန်းကတိုင်ကြီးစခန်းကရင်တုံးစခန်းနေသားဆောင်တဲ့အမှတ်1013တက်ရင်အမှတ် 1013တက်ရင်ဌာနချုပ်ယူနေကမာမောင်ပြူရတော့ရှိပါတယ်။အဲ့တော့ကဲနေကဲနေလေးတက်မဟာငါရဲ့ဘယ်တိစစ်စင်သွားမလဲ။မင်းကတော့နေပြည်တော်နေပြည်တော်ပြင်မနာ6အိမ်စုရော6လုံးတန်းနဲ့မှားသွားတဲ့ KNDU ကနေနေပြည်ရပူပေါင်းတက်ပြီးပါပါတယ်ကျွန်တော်တို့တော်လိုင်းပူပေါင်းတက်ပြီးကဘယ်နားရောက်နေပြီလဲဘယ်နေရာကိုလက်တပြတ်ဝင်ထိုးလဲဆိုတာကိုမဆလို့မရလောက်အောင်ကိုစီမဟာပြူဝါရအင်မတန်တိုသိစနစ်ကျလာတယ်တွေ့ရတဖက်မှာအားနေချက်တွေရှိနေပေမဲ့လည်းတဖက်မှာလည်းအသက်ဆုံးတိုက်ပွဲဝင်နေတဲ့ရဲဘော်တွေဘော်ဒီဆွန့်ပြီးအကုန်ဆွန့်လို့တိုက်ပွဲဝင်နေတဲ့ရဲဘော်တွေအများကြီးရှိနေပါရှမ်းမြောက်မှာလာရှိုးနဲ့ပတ်သက်ပြီးတော့စစ်တောင်စီနဲ့ကုလွဲအုံချုပ်မယ်လို့တရုတ်ကဆုံးဖြတ်ပေးလိုက်တယ်ဆိုတော့တရင်တွေထွက်ပြီးတီအန်အယ်ရဲ့အပါအဝင် MPY PDF တွေမရယာတိုက်ပွဲရခိုင်မှာအမ်စစ်ထဏာချုပ်နပခါဒါပေဖြစ်နေတော့မှနေပြည်တော်ကိုလက်တပြတ်ရန်ကုန်ကိုလက်တပြတ်ဝင်စည်းလိုက်နိုင်ရင်တော့ဟဲ့မတာပင်စည်းလေးပဲကြီးဒါပေမဲ့စစ်စင်တယ်စစ်တက်တယ်စစ်ထိုးတယ်စစ်ခံတယ်ဆိုတာကကျွန်တော်တို့ဒီကိုထိုက်ပြောနေတော့မလွယ်တဲ့အတွက်ကြောင့်အနေငယ်တော့တီးခံပြီးအတူတိုက်ပွဲဝင်ကြရအောင်တဲ့နဲ့ can you PDF ပူပေါင်းတက်နေဒီနေ့မထောစခန်းကိုတိတ်ပိုက်လက်ချောင်းသိရှိရပြီတခါလာကရင်နေမြေကရင်ကဲရီထိချုံနေမြေနဲ့ကဲရီဘိုးစစ်ကတဝိဝိနဲ့စားနေတော့ကျွန်တော်တို့တွေ့ရအောင်ဇေယျစစ်ကြောင်းဆိုတဲ့နိုင်ငံတော်အဆင့်စစ်ကြောင်းကြီးရတယ်မထော်မနှမ်းနဲ့ခွေးပြင်းပြင်းပြီးမှောင်စီရဖြစ်သွားခဲ့ရပါတယ်မြောက်ရီနဲ့ထအံဘူတော့မြောက်လိပ်ပြီးစေပါအကယ်၍မြောက်ရီဖအံတာကဲရီရဲ့ပူပေါင်းတက်တွေတိမ့်ပတ်နိုင်လိုက်ရင်တော့လက်ရှိကြုံတွေ့နေရတဲ့ထိုင်းနိုင်ငံတွင်ကပတ်စပို့စာအုပ်ကိစ္စ CI ကိစ္စအခွန်တိုးကောက်ခြင်းကိစ္စအစစကိစ္စတွေအမြောင်များအဆင်ပြေသွားမယ်ဒီလိုမျိုးပြင်ပါဆိုင်လို့လဲกว่าရောက်ရရှိအကြေးတက်တန်းတိုးမယ်
ဒီရင်းပြောင်းဝင်ရမယ်ဆိုညဝီပြောင်းဝင်ပြီးတုံးထုတ်ကိုရတာပေါ့ဗျာညဝီရဲ့စေရအချက်ချာကြောင့်ကုန်စီးပွားရေးအချက်ချာကြောင့်နေထိုင်းနိုင်ငံမှာရောက်နေတဲ့အလုံသမားတန်းတဲ့ချီတွက်အသက်ရှူပေါက်နေညဝီချီအကောစစ်စစ်နေနိုင်ပြီအဝင်အထွက်အတုံးအဆုပ်တွေလုံလို့ရတဲ့အခြေအနေရှိပါဒါကြောင့်ညဝီလူသိမ့်တိုင်ဝင်ပြီးဖြစ်ခဲ့တဲ့အခြေအနေကနစ်ခွန်ငါးကြီးကိုဝင်ရောက်သိပ်ပိုက်တဲ့အခြေအနေကမြန်မာနိုင်ငံနိုင်ငံသားတွေအပေါင်းထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသားရွှေပြောက်လို့ကမှအပေါင်းအင်အားစုအသီးသီးဟာဖတ်ဖို့မတတ်အစိုးကောင်ချက်ပျော်ရွှင်ခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့စီးပွားရေးကနိုင်ငံရေးကတော်လှန်ရေးကအရေးအင်မတန်ပါတဲ့နေရာမို့လို့သို့တော့အကြောင်းကြောင့်ညောင်ကြီးကနေပြန်ဆုံးပေးလိုက်ရပြီ။အချို့သောကိစ္စတွေကြောင့်ညောင်ကြီးနဲ့ဖန်မြို့သိမ်းတိုက်ပွဲတွေနဲ့ကရင်နိုင်ငံတော်ကြီးကရင်အလံတော်ကရင်ပြည်နယ်ကိုပိုင်အုပ်ချုပ်ခွင့်ကရင်ပြည်နယ်ကိုပိုင်ပြဋ္ဌာန်းခွင့်ဒါတွေကတော့ကဲနူနဲ့ကဲနလီပူးပေါင်းတပ်တွေနဲ့ကင်းကောင်းဆောင်တွေစောမဦးကြီးရဲ့ဦးလေးချက်ကိုလက်လွတ်ညီမဟုတ်ပဲဆက်လက်ဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်မျှော်လင့်ပါကင်းနဲ့တဆက်ဆက်ဆက်တဆက်ဆက်ထဲမှာမုံတရင်တာကြီးအေးရောက်ပြီဒါတွေဟာဘူးရဲလုံရှာမှုတွေဖြစ်ရှိလာနိုင်တယ်လို့တမဟာ93ခွင့်ရဲ့နေပြီးတော့ဒီခါလေကဖြတ်ချိုးမယ်ပြူပါပြီလေရုပ်တရက်ဖြစ်ပေါ်တာနေစီးနိုင်ငံကြီးဆိုတာကမျက်စိတမိတ်လက်တပြတ်အတွင်းမှာကြောင်းပြန်အချိုးကြောင်းပြန်တက်ရောက်မှုချက်ချင်းဖြစ်သွားနိုင်ပြီမင်းတို့တော်လိုင်းကြီးကလည်းကွာရန်တွေဖြစ်နေတာပဲဘလောက်ကြာအောင်မှာလဲလို့မေးတော်ရင်နိုင်ငံရေးဆိုတာဟာတခါတလေကြာရင်ညစ်တဲ့ပြည်လက်ပြည့်အတွင်းမှာပြုံးနေပြောင်းနေသွားတာပါဒီလိုဦးတော်လိုင်းဤကာလမှာဖူးဖူးကြာကြာဥပမာပေးစရာတစ်ခုဟာတစင်စက်ကုန်ပထမလိုင်းနဲ့ဒုတိယလိုင်းလုံးဝမထင်မှတ်ထားတဲ့ရှမ်းမြောက်လိုနေရာမျိုးကဖိုးစစ်ကြီးဟာညမတွေ့ဦးတော်လိုင်းရေးအတွင်းမှာမီးဟုံးဟုံးတောက်ဖက်စစ်တောက်လောင်လန့်စီခဲ့ဒီတော်လိုင်းရေးတာတစင်စက်ကုန်ပထမဘိုင်းဆစ်စင်ရင်းနဲ့ဒုတိယဘိုင်းဆစ်စင်ရင်းမရှိခဲ့ရင်နှွေဦးတော်လိုင်းရေးဟာဤလေလေနဲ့ဖြစ်နေဖို့မှာအမှန်ပါပဲဒါပေမဲ့ကျွန်တော်ခုနပြောသလိုတော်လိုင်းရေးနိုင်ငံရေးဆိုတာကမျက်စိတမိတ်လက်တပြည့်အပြင်းမှာပြောင်းလဲသွားနိုင်တယ်အဲ့တော့ဒီကနေ့ဆိုရင်ထန်ချက်ညီနိုင်ငံရေးရှင်းမြင်တာတော်လိုင်းရေးရှင်းမြင်တာလက်နက်အတိုက်ပွဲရှင်းမြင်တာလူမှုတိုက်ပွဲရှင်းမြင်တာရှင်းမြင်တာနှစ်ယောက်ကိုစုံပွင့်လာတဲ့အခြေအနေတွေတွေ့နေရပါတပတ်မှာဖက်စစ်ကိုအန်တုဖက်စစ်ကိုတော်နံတရုတ်ကိုအန်တုဆိုရဲလှုပ်ရှားမှုတွေတရဇက်ရှိနေလို့အဲ့ဒီလှုပ်ရှားမှုတွေရဲ့လူပြည်သူကတရဇက်တဲ့ကသားရင်းပူပေါင်းပါဝင်မှုနဲ့အတူမိဘညီရဲ့အစိုးရပါဝင်တော်လိုင်းအင်အားစုတွေကတပြိုင်နက်တွဲတင်လိုက်ရင်တော့နိုင်ငံရေးစစ်မြေနာကြီးတခုပြပြပြနေပေါ်လာလို့ရှိပါတယ်တော်လိုင်းလက်နက်ကတိုက်ပွဲအခြေအနေကတော့အောင်တိပြီးတာအတိုင်းပဲစိတ်မကောင်းသွားပဲရခိုင်အခတ်တတော်အေးအေးဒီနေ့ထိပါပါတယ်စိတ်မကောင်းကြပဲဆိုတော့ကဘုသူ့ကိုပြောရဲဆိုတော့စက္ကဆတ်တပ်ဖွဲ့ဝင်များအနောက်ဘက်နိုင်စစ်ဌာနချုပ်တွေကစက္ကဆတ်တပ်ဖွဲ့ဝင်များကိုသိန်းကိုပေါက်တောက်နေရတဲ့အခြေအနေထပ်ဖြစ်ပေါ်လာပါရေပြင်စစ်ကလမ်းကြောင်းတွေအားလုံးပိတ်ဆို့ထားတယ်အမ်ပါရန်လန်ကလည်းလုံးဝဝင်လို့မရအောင်အေဒီဘီအိုင်နဲ့တက်တယ်ဓနုတာလီပါသေးတယ်ပိတ်ဆို့ထားပြီးတော့မကွင်းငဖဲတိတပြေးနေစီဦးတဆဆအဲ့ဒီအချိန်မှာစကားစတပ်ဖွဲ့ဝင်တွေဟာစားရမယ်တောက်ရမယ်ဘဝဖြစ်နေတာကိုနောက်ပါခဏမှရှိတဲ့ကျွန်းကြံရစ်တော့မတာပေါ်ကန်နီးတော့မိုက်တွင်းမိုက်တွင်းတူပြီးမိုက်နေတော့လူပါလာတတိုက်ကစစ်တွေကတိုင်းမှုကြော်စွာမှုစီအကြောင်းကြောင်းကျွန်တော်တို့စားစရာမရှိတော့ပါဘူးခမားဆိုပြီးတော့အဲ့တော့တိုင်းမှာလည်းမနေတာသူ့ရဲဘော်တွေငတ်ပြတ်အသက်ထွက်မလားအာရကတ်တက်တော့အေးရဲ့ဝင်ရောက်စီးနင်းမှုကြောင့်မတာပေါ်မလားကြောင်ချောက်ချားဖြစ်ပြီးတော့ရမ်းရရရတဲ့ရဟတ်ရင်တွေနဲ့လက်နက်ခဲရဲနဲ့ရိတ်ခါပြီးလာချတော့ပါဒါပေမဲ့အဲ့ဒီလက်နက်ခဲရဲနဲ့ရိတ်ခါပြီးဟာ
နပခရဲကိုမရောက်ပဲအရခတတ်တော်အေအေကရရှိသွားပါလေဆိုတဲ့အကြောင်းမင်းတို့လောင်ညိုက်လိုက်စမ်းလို့စစ်ကောင်စီတိုင်ဝိုင်းတစ်ခုလုံးမင်းတို့ခံစားကြည့်လိုက်စမ်းလေးဘက်လေးတန်းကဝိုင်းပတ်ပိတ်ဆို့ထားတဲ့တိုင်းစစ်ဌာနချုပ်ထဲကကျွန်တော်ဘဝနဲ့မင်းအောင်လိုက်အကျိုးစီးပွားအတွက်ဘဝပြတ်ခံအသက်သေခံလှုပ်ပေးနေတဲ့ကောင်တွေကိုခံစားလိုက်စမ်းငါတို့မတနာဘူးကျွန်တော်တို့နှလုံးသားတွေကဒီတော့မာကြုံခဲ့နေပြီဟုတ်ပါကျွန်တော်တို့တော်လိုင်းရေးတရက်ကိုဆင်နွှဲတာဘူးချစ်ချင်းနဲ့တတော်ဖြစ်ပါအမင်းကလူမြတ်တော်လူပညာဆန္ဒကြီးဟုတ်တော်လိုင်းရေးကိုဆင်နွှဲတာဟာတရားမျှတမှုကိုချစ်တဲ့စိတ်လူအဖွဲ့အစည်းကိုချစ်တဲ့စိတ်ကျွန်တော်တို့တိုင်းပြည်ကိုချစ်တဲ့စိတ်ကျွန်တော်တို့လူထုကိုချစ်တဲ့စိတ်ကျွန်တော်တို့လူထုကျွန်တော်တို့တိုင်းပြည်မတရားအကြံပဲရက်ဆက်ရုံမှမှုတွေကကင်းဝဲကျင်တဲ့စိတ်နဲ့ချစ်ချင်းမေတ္တာကြောင့်တော်လိုင်းကြီးကိုဆင်နွှဲနေတာဖြစ်ပါကျွန်တော်တို့ကမိုက်ရိုင်းစိုးသွမ်းမိုက်ကုန်ပြနေတဲ့စစ်သွေးကြွတာမဟုတ်ခဲ့ပါလူမြတ်ကျော်ရဲ့အနာဂတ်တမိုင်းကိုလှန်ကြည့်လိုက်ပါပြည်ရင်းစစ်ရဲ့ဆိုင်ကြီးစစ်ပွဲတွေချက်ချင်းရဆိုတာမျိုးတွေမှာလူမြတ်ကျော်နဲ့ကရဲဘော်တွေကျွန်တော်မျိုးနဲ့မြန်မာနိုင်ငံတဝမ်းလုံးမှာအိုးတောင်းရင်ဖက်စစ်တပ်မင်းအောင်လိုင်ဖက်စစ်တပ်ရဲ့စစ်မောင်ချင်းမှုတိုင်းသားဤအောင်တွေကိုမတရားနိုင်ခြင်းတိုက်ခိုက်နေမှုတွေကို NLD အစိုးရလက်ထက်မှာရောဦးသိန်းစိန်ဆိုတဲ့သိန်းစိန်အစိုးရလက်ထက်မှာရောခိုင်ခိုင်မာမာတက်တက်ကြွကြွဆောင်ရွက်ခဲ့တယ်ဖြစ်တယ်ဖက်စစ်စနစ်ဖြစ်လာမှာစိုးလို့ဆိုပြီးမာရမဘာတဝိရကူဆိုတဲ့ကရုံတုံးပြီးအချောင်လေးအချောင်စားတဲ့အာဓမလူယုံမှာတစုကိုလူမြတ်ကျော်ဆိုတဲ့ကောင်ကဓမ္မလားအာဓမလားလို့လက်ညှိုးထိုးတဲ့မိခဲ့တဲ့ကောင်ဖြစ်တယ်ဆိုတဲ့အကြောင်းအာဓမဝါဒစန့်တင်ရေးကော်မတီဆိုတာ ਨੇ တိုင်းပြည်တဝန်းကမဘာသာအမျိုးဘာသာသာသနာခေါင်းဆောင်ယောက်ကအစွန်းရောက်ပြီးစစ်တပ်ဗောမာနေတဲ့ကောင်တွေကိုလူမြတ်ကျော်ကဘလို့နပန်ချင်းခဲ့တယ်ဆိုတဲ့အကြောင်းနဖုံခါခဲ့တယ်ဆိုတဲ့အကြောင်းအချုပ်တည်ရတယ်ဒီကြောင်ထပ်မပြီးတော့ဖက်စစ်စစ်ဝါဒမက်ထရီအိုင်ဒီယိုလော်ဂျီရဲ့စစ်ဝါဒကိုနီလန်ပေါင်းစုံနဲ့တနတ်မကင်တာကလွယ်ရည်နီလန်ပေါင်းစုံနဲ့တပုံထနေတဲ့ကောင်ကြီးဘသူတွေလဲလို့တပိုင်းမူတန်ပြီးစုံစမ်းကြည့်လိုက်အခုဆောင်းခါလို့ BBL အန်ဒီစစ်ဆိုကြဇီယာလွင်တို့အစရှိတယ်အများကြီးလက်ရှိတနတ်ကတက်ကောင်းဆောင်နေမှာလေဆိုတော့ပြောချင်တာကဘာလဲဆိုတော့စစ်ကိုကြိုက်ဒါပေမဲ့တိုင်းပြည်ကိုချစ်လို့လူလူကိုချစ်လို့စစ်ကိုတိုက်ရဖြစ်ပါတော်လန်နေရဖြစ်ပါခုနစကားပြန်ဆက်ရရင်ဒါကချော်သွားမှာဆိုကျွန်တော်နှလုံးသားတွေမာကျုံးလောက်ရက်ဆက်တက်လောက်ဖက်စစ်တက်ကပြတ်ထန်းပေးခဲ့တာဖြစ်ပါကျွန်တော်တို့ဟာယုံကြည်ခြင်းနဲ့ပတ်သက်လာရင်တော့မာကျော်ရပါလိမ့်ကျွန်တော်တို့ခိုင်ခိုင်မာမာယက်တည်ရပါလိမ့်မယ်ဒီချိန်မှာရန်ကပြက်ပြီးရန်သူဟာဖက်စစ်တပ်နဲ့ပေါင်းတဲ့ကောင်မှန်သမျှရန်သူအဖြစ်သတ်မှတ်ကြဆိုတာမျိုးနဲ့ပြက်ပြက်သားသားစစ်ကိုစစ်နဲ့တူအောင်တိုက်ပြီးတော်လန်ရင်းကိုတော်လန်ရင်းနဲ့တူအောင်လုံလံချဖို့လိုပါလိမ့်မယ်။ညတာရာဒီဘာညာဒီတတကာဒီနဲ့လူခွေရည်လိုခွေးခွေရည်လိုရောင်းတောင်းရောင်းတောင်းလုပ်လို့ရတဲ့အခြေအနေမျိုးမဟုတ်ပါဘူး။လူခွေရည်တွေဒီမိုကရေစီတွေဖက်ဒရယ်တွေလိုချင်စစ်ကိုအနိုင်တိုက်မှရပါလိမ့်မယ်ဒီတော်လိုင်းအောင်နံလွှင့်ပြီးအရေးတော်ကိုအောင်ပြီးဟဲ့ဆိုပြီးရန်ကုန်မြို့ကမြို့တော်ခမ်းမရန်ကုန်မြို့ကမြို့တော်ခမ်းမနဲ့လွတ်လပ်ရေးကြောက်တိုင်ကြီးမှာအောင်နံတော်ကိုစိုက်နေပြည်တော်ကလွတ်တော်အဆောက်အဦတွေမှာအောင်နံတော်ကိုစိုက်နေပြည်တော်စစ်ရုံးချုပ်ရန်ကုန်စစ်ရုံးချုပ်တွေမှာအောင်နံတော်ကိုစိုက်ပြီးပြည်သူ့ကာဝေးတပ်မတော်သားနဲ့တော်လိုင်းတပ်တွေအုံနေချင်းနဲ့ပြည်တော်ဝင်လာမဲ့စစ်ကြောင်းတွေကိုဂျိုးဆုံနိုင်တဲ့အခြေအဲ့ဒီအချိန်ရောက်မှသာလူခွင်ကြီးတွေခွေးခွင်ကြီးတွေပြောလို့ရမှာဖြစ်ပါပြောခွင့်ရမှာဖြစ်ပါကျွန်တော်ရဲ့လူဆိုတဲ့ဇာတိပုံညာဂုံမာနနဲ့လူဆိုတဲ့ဂုံတိတ်ခါရဖို့တင်ညမာပြီမှာဒီစစ်ကိုနိုင်အောင်တိုက်မှရမယ်ဆိုတဲ့အကြောင်းလေအားလုံးကိုရှင်းရှင်းလင်းလင်းပြောလိုက်ချင်ပါဆိုတော့ပြန်ပြောလိုက်မယ်ဝါရီပါလာပြီကျွန်တော်ပြောနေအဲ့ဒါလေးပါအဲ့တော့ခုနပြောတဲ့နပခါတွေကပေါ့ပြီအစာငတ်ခံပြီးသိမ်လားအကတရောရဲ့ခြေမုံချင်းခံလားမိမိဒီစိတ်ကနေအလံပြူတော့လက်နဲ့ချပြီးမိသားစုနဲ့ပြန်လဲဆုံတွေ့ချင်တာစိုက်တာတွေ့ရပါ
ဒီကနေ့မှာအာရကတက်တော်ကြီးရဲ့ထိုးစစ်တော်အနောက်ဘက်ကစစ်ဌာနရုပ်တစ်ခုလုံးကတိုက်ခိုက်တဲ့တက်တက်ပဲကျန်တော့ကျန်တဲ့အကိုမတော်တော့ခွေပြီးပြီးတော့အဲ့တော့လက်နက်ရိခါတို့လာကြတဲ့ husky ကိုလည်းလိုက်တံပြစ်ခတ်မှုတွေရှိပြီးထိချင်းမထိချင်းကိုတော့အတိအကျမသိရသေးဘူးလက်နက်တူလောင်ယုံအဲ့နာပါခါကလက်နက်တူလောင်ယုံကိုလည်းအာရကတက်တော်ကြီးကပြစ်ခတ်ပေါက်ခွဲတက်ခတ်ခဲ့ပြီးဖြစ်ပါအဲ့တော့နောက်ပါခရဲကောင်ဒီကိုလန်းကိုရွေးကိုစိုက်ပြိုးလာကိုရင်သိရမယ်မင်းတို့ရဲ့စုံပြတ်ချက်ဟာမင်းတို့ရဲ့အသက်ပဲလို့ဒီညကနေတခါတည်းပြောပြချင်ပါဒီနေ့တရင်ပုံတတ်ပြီရဲ့နေကောင်းအဖြစ်အရှင်တော့ဟာလေးကိုပြန်ပေါက်လို့တေကိုဖက်စစ်ကိုတော်လိုက်တရုတ်ကိုအန်တုမှုအချိန်ခါကတ်တိုက်ဆိုင်ခြင်းမျိုးလားနိုင်ငံရေးတော်လိုင်းရေးရတိုင်ပင်ကိုက်ချင်းမျိုးပေးလာတော့မသိဘူးလက်ရှိတရုတ်ကုံတွေကြီးတက်နေဆက်တရုတ်ကုံတွေကြီးစခန်းမှန်သမျှတော့တန်သာအီရအောင်တော်လိုင်းရေးတက်တဲ့ကိုလုံလုံလည်လည်ရောက်ရှိသွားကြောင်းမိုင်မောက်ထုံ300ကျော်နေနေမိတ်ထိဆက်နေတဲ့တရုတ်မြန်မာနေဆက်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့105မိုင်ပုံပေးစခန်းကိုကကိုပိုင်ဦးချုပ်ခွင့်ရနေမိကြီးချင်းရွှေပေါ်ကချင်းလွဲချင်းကန်ပိုက်တဲ့ကုံတွေစခန်းများရှမ်းပြည်နယ်အရှိမဆုံးဆုံးမှတရှိတဲ့ကျိုင်းတုံမိုင်းသားနေဆက်ကုံတွေစခန်းကြီး၅ခုအမေရိကန်ဒေါ်လာနှစ်စင်ဘီလီယံနဲ့ချီနေတဲ့ကုံတွေစခန်းတွေအကုန်လုံးကျွန်တော်မြောက်ပိုင်းညောင်သုံးခွင့်နဲ့ပြရရင်တိုင်းသာအီအောက်လက်ထဲမှာရောက်ရှိသွားပါတယ်သူနေဆက်သူပိတ်တယ်ဆိုပြီးဖင်ကောင်းကျဲခဲ့တဲ့တရုတ်ရဲ့ policy ဟာဒီကနေ့တော့ချုပ်ယူရေးမဟာဗျူဟာအဖြစ်ဦးတရားမမနဲ့နောက်တက်ကြံစမ်းကြံစည်းလာအဲ့ဒီနေဇက်ကိတ်ကိုထပ်ဖွင့်ပေးလိုက်တယ်လို့သိရညင်ရှားဖို့တခါလေးပြောသားမယ်အမေရိကန်နဲ့အီလွန်မတ်စ်ကိုရှောင်းမယ် KIA ကဆက်တွေကျူတာဆောင်ရွက်ပါအနုညွတ်မြစ်တာရက်ခံပါငါတို့ကကုန်သွေးစုံနေတဲ့ငါတို့ပြည်သူလူထုကိုတတ်ဖြတ်နေတဲ့မရောက်နိုင်ဖက်စစ်တပ်ကိုကူညီနေတဲ့တရုတ်နိုင်ငံစီကိုချစ်နိုင်ရင်ငါတို့တယံဇာတစံချီတပြင်းမမကြောင်းတင်မပူချင်တခါလေးတော့တော့ဘာဝတင်စားတာပေါ့နော်တရုတ်နိုင်ငံမှာအိမ်ကြီးချင်းဖြစ်နေပြီးတော့နောက်ကျောကဒါနဲ့ထိုးပြီးဂုံသွေးစုပ်နေတာလေကျွန်တော်ထူးထွေးနဲ့ပြောပြခြင်းတော့မနေ့ကလို့အချင်းမျိုးဒီနေ့မကြတော့ဘူးလို့တရုတ်နိုင်ငံတော်ထံတရုတ်နိုင်ငံတမရာကြီးနဲ့အစိုးရများထံလူမြတ်တော်ကမင်းကြီးဆက်စားပြောလို့အဲတော့ဘာစီကိုတော်လန်တရုတ်ကိုအန်တုဆိုတဲ့နောက်ထပ်လိုင်းလုံးကြီးတွေဘလို့လောင်လဲဆိုတာပြည်သူလူထုနဲ့အတူလက်တွဲပြီးနိုင်ငံရေးစစ်မြေနာပြီးဘလို့အတူတိုက်ပွဲဝင်လဲဆိုတာကိုတော့ရှင်းကုန်စွာစောင့်လို့နေကြတော့ဒီနေ့မှာတော့ကျွန်တော်တို့ရဲဘော်တွေအတွက်ကြာဆုံးသွားတဲ့ရဲဘော်တွေရဲ့ဝိညာဉ်အယိုးတုံတန်အတွက်တော်လန်စစ်ကိုချစ်ချင်းမြတ်တာကြောင့်ဆင်နွှဲနေပြီငါတို့လိုချင်တဲ့လူခွင့်ရေးငါတို့လိုချင်တဲ့တရားမျှတမှုငါတို့လိုချင်တဲ့ဖက်ဒရယ်နိုင်ငံတော်တစ်ဒါရီအလုံးကစစ်နိုင်မှရမယ်ဆိုတဲ့ကြောင်းအားလုံးကိုလေးလေးနက်နက်အသိပေးရင်တော်လန်ရေးကိုတော်လန်ရေးနဲ့တူအောင်လို့စစ်ကိုစစ်နဲ့တူအောင်တိုက်ပါလို့ပြောကြရင်ဒီညတော့အားလုံးကျေးဇူးတင်အလုံးမင်္ဂလာပါရေဝရှမ်းလေးမှာပြန်လဲကျူဆွလိုက်ပါတယ်ဒီနေ့နိုဝင်ဘာ22ရက်နေ့ဒီနေ့မှာကျွန်တော်ရဲ့မိဘပြည်သူတွေနဲ့တော်လှန်သောလူငယ်တွေအတွက်အရေးကြီးတဲ့ဒင်းစကားဒါမှမဟုတ်ဒင်းတပုတ်ကိုကျွန်တော်တင်ပြပေးသွားမယ်နောက်ထပ်ဒင်းတပုတ်ကလည်းပဲကျွန်တော်တို့တော်လှန်သောလူငယ်တွေနဲ့အတူတူသူတို့ရဲ့မိသားစုတွေဘယ်လိုမျိုးယက်တည်နေရလဲဘယ်လောက်ထိရုန်းကန်နေရလဲကျွန်တော်တို့လူကြားသူကြားတွေမှာကျွန်တော်တို့တွေဘယ်လိုမျိုးခွဲခြားခံရရလဲဆိုတော့အကြောင်းကိုကျွန်တော်တတိချက်စီချင်လို့တင်ပြပေးမှာဖြစ်ပါတယ်ဗျာ။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုဆုံးနေလိုက်ပါကြည့်ရှုဖို့တော့ကျွန်တော်ရဲ့မိဘပြည်သူရဲ့ဘော်ရဲ့ဘတ်တုံးချင်းစီတိုင်းကိုလေစာဖိတ်ခေါ်လိုက်ပါစေ။ကျွန်တော်တော်လန်ရေးအရှိန်ကကျွန်တော်စတင်ပြီးတော့ပေါက်ဖွားခဲ့မှဒီဒီကနေ့ကျွန်တော်သတင်းပြောနေတဲ့အချိန်အထိကျွန်တော်တို့အောင်မြင်မှုတွေကိုဆက်ခါဆက်ခါအခါခါကျွန်တော်ရရှိခဲ့ပြီးဖြစ်တယ်။ဒါ့အပြင်ကျွန်တော်တို့တော်လန်ရေးမပြီးသေးဘူးဒါကိုကျွန်တော်အမြဲတမ်းတင်ပြနေကြဒ
ဒါပေမဲ့ကျွန်တော်တို့တော်လန်ရေးကိုစတင်ပြီးတော့တိုက်ပွဲဝင်တဲ့နေ့ကတည်းကကျွန်တော်တို့တော်လန်ရေးအောင်တယ်လို့လဲကျွန်တော်ပြောခဲ့ပြီးသားကျွန်တော်တို့ကတော့အောင်နေပြီဒါကမိုတီပေးတဲ့စကားမဟုတ်ဒါပေမဲ့ကျွန်တော်တို့အဆုံးသတ်တိုက်ပွဲပေါ်ဆောင်နိုင်မှုအတွက်ကျွန်တော်ရေးကြည့်တဲ့နေ့အတိုင်းကိုကျွန်တော်တို့အသက်ရှူကြက်စွာကျွန်တော်တို့လူငယ်တွေနဲ့ကျွန်တော်တို့ရဲ့ပြည်သူလူထုတရက်လုံးကြော်ဖြတ်နေရတယ်ဒီနေ့မှကျွန်တော်တင်ပြမဲ့သတင်းနှစ်ခုကနိုင်ငံထူးဆန်းမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ပြီခိုင်မာတဲ့သတင်းတရက်အနေနဲ့ပဲကျွန်တော်သတင်းကိုဖတ်ပြီးတော့တင်ပြပေးဝင်ပြုပါဗျဟုတ်ပြီဒီသတင်းကဒီနေ့နိုဝင်ဘာ22ရက်နေ့2024ခုနှစ်မှာထွက်ပေါ်လာတဲ့သတင်းတစ်ခုပါ NUG ကထုတ်ပေးလိုက်တဲ့ဘွယ်လက်မှတ်နဲ့ဝင်းဝင်းရှောက်ခဲ့တဲ့ចောင်းသူ2ဦးကိုထိုင်းတပ်ကတော့ပယ်ချခဲ့တဲ့သတင်းနဲ့အတူတူအကြမ်းဖက်ဖက်စစ်တပ်ရဲ့မီဒီယာတွေကထုတ်ပြန်လိုက်တယ်ပြီးတော့ယာယီဘွယ်လက်မှတ်ထုတ်ပေးသူနဲ့နိုတီပြန်တဲ့သူတွေကိုလည်းပဲအကြမ်းဖက်ဖက်စစ်တပ်ကဖမ်းဆီးလိုက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အသေးစိတ်တရားစွာတင်ပြပေးမှဖြစ်တယ်ဗျမြို့သားညီညွတ်ရေးအစိုးရ NUG ရဲ့ယာယီတပ်ကတော့ကောင်စီမှထုတ်ပေးလိုက်တဲ့ယာယီစေးပညာဘွယ်လက်မှတ်နဲ့ဝင်းဝင်းရှောက်ခဲ့သူចောင်းသူ2ဦးကိုထိုင်းနိုင်ငံတပ်ကတော့တစ်ခုကနေပြီးတော့ပဲချခဲ့တယ်လို့စစ်တပ်ဝါရဖြန့်မီဒီယာ channel ကနေတော့သတင်းထုတ်ပြန်ထားပါတယ်။ယာယီဘွယ်လက်မှတ်ထုတ်ပေးသူ NUG ယာယီတက္ကသိုလ်ကောင်စီနိုင်ငံကဒေါက်တာခင်မောင်လင်းနဲ့တက်ရောက်ခွင့်လျှောက်ထားသူចောင်းသူ2ဦးကိုလည်းအမည်ပြည့်စင်ကြညာပြီးတော့နိုတီပြန်ပေးတဲ့သူကိုအကြမ်းဖက်စစ်တပ်ကဖမ်းဆီးစစ်ဆေးနေပါတယ်။ဖြစ်သွားတဲ့ဖြစ်စဉ်ကစစ်တပ်ကမန်လေးမှာ final part 2မှာစီရီယံပြုတ်ခဲ့သူမန်လေးတိုင်းဒေသကြီးမှာအောင်မြင်မြို့နယ်မှနေတဲ့စုပြည့်မျိုးတွက်နဲ့စကိုင်းတိုင်းဒေသကြီးမုံရမြို့နယ်နေတင်စာထက်ဆိုတဲ့နှစ်ဦးပေါ့သူတို့နှစ်ဦးက NUG လက်အောက်ရှိကျွန်တော်တို့စစ်တပ်ကရုမန်လေးယာယီတပ်ကရုကောင်စီနာယကဖြစ်သူဒေါက်တာခင်မောင်လွင်စစ်တပ်ကရုမန်လေးပမုခချုပ်ဟောင်းကနေပြီးထုတ်ပေးလိုက်တဲ့ယာယီစေးပညာဘွဲ့လက်မှတ်နဲ့ထိုင်းနိုင်ငံကတပ်ကရုတစ်ခုကိုဝင်ရောက်ခွင့်ရရှိဖို့အတွက်ရှောက်ထားခဲ့တဲ့ဖြစ်စဉ်မှာဟုတ်ပြီ2024 November 16ရက်နေ့မှာထိုင်းနိုင်ငံတက္ကသိုလ်မှာအဆိုပါចောင်းသူ2ဦးကတက္ကသိုလ်တက်ရောက်ခွင့်ရှောက်ထားမှုနဲ့ပတ်သက်ပြီးတော့ယာယီစေးလက်မှတ်ဘွဲ့လက်မှတ်တွေကိုအတည်ပြုပေးနိုင်မှုအတွက်ကျွန်တော်တို့ဒါရှောက်ထားတွေကိုထိုင်းတက္ကသိုလ်ကိုပေးပို့လိုက်တယ်ဟုတ်ပြီအဲ့ဒီပေးပို့လိုက်တဲ့ဒါပညာဒီယာယီစေးပညာဘွဲ့လက်မှတ်တွေကိုအတည်ပြုပေးနိုင်မှုအတွက်မြန်မာနိုင်ငံမှာရှိတဲ့စစ်တပ်ကမန်လေးကိုအကြောင်းကြားခဲ့တယ်လို့ဆိုပါတယ်။ဆိုတော့ဒီနေရာလေးကိုကျွန်တော်နိုင်ငံထပ်မံပြီးတော့ရှင်းပြချင်ပါတယ်။ကျွန်တော်တို့ယာယီစစ်တပ်ကိုဘွယ်လက်မှတ်ကိုထုတ်ပေးလိုက်တဲ့သူကကျွန်တော်တို့ NUG ကကျွန်တော်တို့ပညာရေးအဖွဲ့တွေကဖြစ်တယ်။ဆိုတော့တပ်ကိုတက်ရောက်ဖို့အတွက်တက်ရောက်ခွင့်လျှောက်ထားလိုက်တဲ့နေရာကထိုင်းနိုင်ငံကတပ်ကိုတခုဖြစ်တယ်။ဆိုတော့သူရဲ့ဖောင်တွေကိုသူရဲ့ဝင်ဝင်တွေကိုရှောက်လိုက်တဲ့အချိန်မှာထိုင်းနိုင်ငံကဒါကိုအတီးပြုတ်ဖို့အတွက်ပြန်လည်ပေးပို့လိုက်တာကမြန်မာနိုင်ငံတဲကကျွန်တော်တို့မန္တလေးတက္ကသိုလ်ကတာဝန်လက်ရှိပေါ့ဗျာတာဝန်ရှိတဲ့သူတွေအကြမ်းဖက်စစ်ခွေးအောက်ကပညာရေးအဖွဲ့တွေကိုလှမ်းပြီးတော့စုံစမ်းခဲ့တာပါအကြောင်းကြားခဲ့တာပါဟုတ်ပြီအဲ့လိုစုံစမ်းလိုက်တဲ့အချိန်မှာ November 20ရက်နေ့မှာအဲ့ဒီအစိုးရယာယီစေးပညာဘွဲ့လက်မှတ်တွေစစ်စစ်အတီးပြုတ်ခဲ့ရစေးတက်ကရိုမန်လေးမှထုတ်ပေးထားတဲ့ဘွဲ့လက်မှတ်မှမဟုတ်ဘဲနဲ့ပြန်လည်ပြီးတော့အကြောင်းကြားလာတယ်ဟုတ်ပြီအဲ့တော့ထိုင်းတက်ကရိုကလည်းပဲ၎င်းတို့နှစ်ဦးကတက်ကရိုတက်ရောက်ခွင့်လက်မှတ်ခံခဲ့ကြောင်းစစ်တပ်ဖြတ်စစ်တပ်ဘက်ကနေပြီးတော့ဝါဒဖြန့်တယ်မီဒီယာတွေကနေပြီးတော့အိုအေးဆာဆာပျော့ပျော့ရွှင်ရွှင်အောင်ပွဲခံတဲ့ပုံစံမျိုးနဲ့ပေါ်ညွှန်းခဲ့တာကိုကျွန်တော်တွေ့ရမှာဆိုလိုရင်းကတော့ဒါထိုင်းနိုင်ငံကစစ်စေးဖို့အတွက်မြန်မာနိုင်ငံကစစ်တပ်ကိုမန်လေးကိုပြန်လည်ပြီးတော့အကြောင်းကြားတယ်အဲ့တော့မြန်မာနိုင်ငံထဲမှာလက်ရှိအကြမ်းဖက်စစ်အောက်မှာရှိနေတဲ့မန်လေးစစ်တပ်ကိုအဖွဲ့ကလည်းပဲပညာရေးပေါ့ဗျာပညာရေးအဖွဲ့တွေကလည်းပဲဒါဟာသူတို့ရှိကအတည်ပြုထားတာမရှိဘူးဆိုတာမျိုးအကြောင်းကြားလိုက်တဲ့အတွက်ထိုင်းတပ်ကနေပြီးတော့အဲ့ဒီចောင်းသူနှစ်ဦးရဲ့ရှောက်ပါကိုပယ်ချလိုက်ပါတယ်အဲ့လိုပယ်ချပြီးတာနဲ့တပြိုင်တည်းထဲမှာပဲယာယီစေးပညာဘွဲ့လက်မှတ်ပြုလုပ်ပေးသူရန်ကုန်တိုင်းဒေသကြီးကြောက်တရာမြို့နယ်မှာရုံငန်းဖွင့်လှစ်ထားတဲ့တိန်ချန်ခတိန်ဝင် BAHGPRL သူ့ကို November 27ရက်နေ့မှာမန်လေးတိုင်းပပေရန်မြို့နယ်တိန်ချန်ခတိန်ဝင်နယ်တိန်ချန်ကျွမြို့နယ်တိန်ချန်ကျွမြို့နယ်မှာနေတဲ့တက်ထွန်ဦးခ
ဝင်းထက်မြတ်တို့နှစ်ဦးလုံးကိုအကြမ်းမဖက်စစ်တက်ကဖမ်းဆီးခဲ့ပါတယ်။ဒါအပြင်စစ်ပညာဘွဲ့လက်မှတ်များကိုဘာသာပြန်ပေးခဲ့တဲ့ကြောက်သားမြို့နယ်က M2 No 3 ဘာသာပြန်ဆိုင်ကဆိုင်ပိုင်ရှင်မြင်းမင်းသူကိုလည်းထပ်မံဖမ်းဆီးခဲ့ပါတယ်။ဒါအပြင်ထိုင်းနိုင်ငံတက္ကသိုလ်ကိုတက်ရောက်ခွင့်ရရှိဖို့အတွက်လျှောက်ထားခဲ့သူစုပြည့်မျိုးတွက်နဲ့တန်စာထက်တို့တဦးကိုလည်းအကြမ်းမဖက်စစ်တက်ကနေလို့ဘလက်လက်ကြီးညာပြီးတော့ဖန်စီသွားမှဖြစ်တဲ့အကြောင်းကိုလည်းထုတ်ပြန်ကြီးညာခဲ့ပါတယ်ဒါကတစ်ချက်ဒါတွေကိုပြောပြီးသွားရင်ကျွန်တော်နဲ့ကျွန်တော်မိပါတယ်ကျွန်တော်တို့ဘာတွေလုပ်လဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးကြမှာဟုတ်ပြီနောက်တဲ့အချက်တစ်ချက်ကိုဆက်ပြီးတော့သွားမယ်ကျွန်တော်မိပါကျွန်တော်မိပါတယ်စန္ဒမစုံနဲ့ကျွန်တော်ညီကိုလေးစန္ဒမစုံနဲ့နောက်တဲ့အချက်တစ်ချက်ကိုကျွန်တော်ပြောပြအဲ့ဒီအချက်ကဒါအမိမဖော်လူသူလက်ရှိအသက်ရှင်ဇေရန်ကုန်တိုင်းတွဲမှာရှိတယ်မိသားစုဝင်အကြောင်းပါဒီတရင်ကိုကျွန်တော်တွေ့လိုက်တဲ့အချိန်မှာဒီဖြစ်ပျက်ကိုကျွန်တော်ကြားလိုက်တဲ့အချိန်မှာကျွန်တော်ငိုင်ထွက်သွားတယ်ကျွန်တော်ငိုင်သွားတယ်ကျွန်တော်ဘာကြောင့်ငိုင်သွားတာလဲဘာကြောင့်ကျွန်တော်ငြိမ်သွားတာလဲဆိုတာမျိုးကိုကျွန်တော်ရဲ့မိဘတွေ့လဲပြီးသွားရင်ညင်မယ်လို့ယုံကြည်တယ်ဗျဟုတ်ပြီအဲ့ဒီမိသားစုမှာဒါ3ယောက်ရှိတယ်ဒါ3ယောက်မှာကျွန်တော်တို့ဒါဒါ2ယောက်ခါကျွန်တော်တို့တော်လှန်ရေးမှာဒါတကယ့်ကိုတက်ကြွစွာနဲ့ပါဝင်ခဲ့တယ်ဒါယောက်ျားလေးနှစ်ယောက်လူငယ်နှစ်ယောက်ဖြစ်ပါတယ်ဆောစနာပြမိတ်စနာပြခဲ့ဒီမှာဒီတော့ရှော့ကျွန်တော်တို့ဒါပြည်သူတွေနဲ့ယက်တီပြီးတော့ကျွန်တော်တို့ဓမ္မဘတ်တော်သားတွေနဲ့အတူတူချစ်တက်လာခဲ့သူအဲ့ဒီနှစ်ယောက်ကဖန်စီခံလိုက်ရပါတယ်ဖန်စီခံပြီးတော့သူတို့ဟာထောင်အသီးသီးမှလက်ရှိအချိန်ထိကျွန်တော်သူတို့နှစ်ဦးလုံးကဖန်စီထိမ့်သိမ့်အချင်းချချင်းခံရပါတယ်ကျွန်တော်ပြောချင်တာကကျွန်တော်တို့တော်လှန်သောလူငယ်တွေနဲ့ကျွန်တော်တို့ရဲ့ဒါပြီးသားစုပြီအကြောင်းကိုကျွန်တော်ဒီနေ့ပြည့်ပြတ်တာတင်းတင်းရှားရှားမြင်တွေ့အောင်ကျွန်တော်ပြောချင်တာပါဟုတ်ပြီဒါကြံခဲ့တဲ့ဒါကလေပဲဒါကျမ်းမာရေးမကောင်းလေမကောင်းဘူးလို့ပဲကျွန်တော်ပြောချင်ပါတယ်ကျမ်းမာရေးမကောင်းဘူးပြေချဖြစ်တဲ့သူကလေပဲဒါအလေးပင်တွေကိုမထမ်းရွက်မစောပနော်ဒါအလုတ်ကျန်းလုတ်နိုင်တဲ့ဒါအနေထားမှမရှိတဲ့အခါကျတော့သူတို့ရဲ့စီးပွားရေးသူတို့ရဲ့စောက်ဝိတ္တိတော်တော်လေးကိုချက်တဲပါတယ်ဟုတ်ပြီကလည်းဦးသူတို့ဟာကိုယ်စုံဆိုင်လေးဖွင့်ထားပါရန်ကုန်တဲမှာပဲเนาะကျွန်တော်ရဲ့ညီကိုကျွန်တော်ရဲ့မိသားစုလို့အဲ့ဒီကုံစုံဆိုင်ကတားနှစ်ယောက်ဖန်းစီခံလိုက်ရတဲ့နောက်ပိုင်းမှာအယောင်းဝယ်မကောင်းတော့ဘူးတစ်ချက်တခါလေးပဲရှင်းကြည့်အောင်ဗျာကုံစုံဆိုင်ဖွင့်ထားတဲ့အိမ်ကတားနှစ်ယောက်ဟာနိုင်ငံရေးလုပ်လို့လက်ရှိကျွန်တော်တို့နိုင်ငံကိုမတရားတစ်ဖြစ်ဖန်းဟိုမတရားတစ်ဖြစ်အာဏာသိမ်းထားတဲ့သူဆိုတော့ဒီလူတွေကိုစန့်ကျင်လို့ဒီလူငယ်နှစ်ယောက်ကအဖမ်းခံလာရဒီလူငယ်နှစ်ယောက်ကထောင်ထဲမှာအချင်းချခံထားရတာအဲ့တော့အဲ့ဒီလူငယ်နှစ်ယောက်ရဲ့မိသားစုပါအဲ့ဒီကုံစုံဆိုင်အယောင်းဝယ်ကျဲသွားတယ်ကျွန်တော်ရဲ့မိပါကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့ညီကိုကျွန်တော်ဝန်းရံနေတဲ့ကျွန်တော်အားလုံးတပါးလုံးမှာရှိနေကြတယ်ဆိုတာကိုကျွန်တော်သိပါတယ်ဆိုတော့နိုင်ငံတွင်းမှာဖြစ်ပြနေတဲ့အကြောင်းကိုကျွန်တော်ပြန်လည်တင်ပြနေခြင်းဖြစ်တယ်။ဟုတ်ပြီ။သူတို့ကကိုယ်စုံဆိုင်ကလည်းပဲဒါဆက်လက်ရည်တည်ဖို့မဖြစ်နိုင်တော့ချင်းနောက်ဆုံးမှာအရင်ပြောင်းလို့နေပါဖြစ်သွားတဲ့အချိန်ကိုယ်စင်းနှုံးကြီးအပြောင်းလဲချားတယ်မှာလဲပါတာပေါ့ဗျာ။ဒီအချိန်တွေမှာသူတို့စာဝတ်နေရေးတော်တော်လေးကိုချက်တဲသွားတယ်။ပြီးတော့အဲ့ဒီထောင်ထဲမှာရောက်နေတဲ့ကျွန်တော်တို့ရဲ့ညီကိုနှစ်ယောက်သူတို့ရဲ့အပေါင်းအသင်းငွေချင်းတွေကလည်းပဲအဖတ်မလို့တော့လမ်းမှာတွေ့ရင်တော့မှရှောင်ဖယ်ရှောင်ဖယ်နဲ့ဒါဖန်းခံရတဲ့မိသားစုရဲ့အမေတရက်ွက်ထဲမှာနေတဲ့အခြေအနေကိုကျွန်တော်ပြောပြနေတာအဲ့ဒီသူ့ရဲ့မိခင်လမ်းသွားခြင်းနဲ့အရင်တော့အော်ငါသားလေးတွေရဲ့တငယ်ချင်းတွေပါလားငါအိမ်မှာလာဆော့နေတဲ့ကောင်လေးတွေပါလားငါသားလေးတွေနဲ့လက်ပိတ်ဆိုင်ထိုင်နေတဲ့ကလေးတွေပါလားဆိုပြီးတော့ပြုံးပြရှာတယ်အမေဖြစ်တဲ့သူကကျွန်တော်နိုင်ငံရဲ့တော်လှန်တော်သူရဲ့ကောင်းသူရဲ့အမေကရန်ကုန်မြို့လေကလမ်းမှာထပ်မှာအဲ့ဒီကောင်းတွေကကျွန်တော်သူရဲကောင်းတွေရဲ့အမေကိုကျင်ပယ်ကြလေဗျာအဲ့တော့အမေဖြစ်တဲ့သူကသူ့ရဲ့တငယ်ချင်းတွေကိုမြင်တော့သူ့သားကိုသတိရတယ်လွမ်းတယ်သွားပြီးတော့စကားပြောရှာသေးတယ်ဒါလေးတို့တော်တော်ထောင်ဝင်စားသွားတည်တဲ့အချိန်မှာသားတို့ရဲ့တငယ်ချင်းကိုဘာတွေမျက်မှားစရာရှိတယ်ဘာတွေမျက်ပေးစရာရှိလဲသွားမိရှာတယ်အမေဖြစ်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါပြောချင်တာကမကောင်းတက်လို့
ပြန်ပြီးတော့ခေါင်းနှုတ်ပြန်တဲ့အာမေဒိတ်စကားပုံစံမျိုးကျွန်တော်ရဲ့မိဘကျွန်တော်ရဲ့ညီကိုဒါဟာတော်လန်ကြီးအကြောင်းကိုကျွန်တော်ပြောနေတာပါဒါကလက်ရှိဖြစ်နေတဲ့အကြောင်းကိုကျွန်တော်လှမ်းပြောတာပါကျွန်တော်ရဲ့မိဘဟုတ်ပြီဒါပြင်အခြားသောမိသားစုတွေကလည်းပဲသူတို့ကိုရှောင်ဖယ်နေကြတယ်ကျင်ဖယ်နေကြတယ်နောက်တစ်ခုဟုတ်ပြီဒါနှစ်ယောက်ကလည်းလက်ရှိထောင်ထောင်တီးတီးမှာဒါညီကိုနှစ်ယောက်ထောင်တစ်ခုထဲမှာအတူတူမနေရအောင်သူတို့ခွဲထားတယ်အရင်ကနာမည်ကြီးတဲ့ထောင်ကခုမှထားထားတာကျွန်တော်တို့ရဲ့လူငယ်နှစ်ယောက်ကိုညီမနှိမ့်ဆက်စကြောကြီးတွေလုပ်ပြီးအချိန်မှာနှစ်ရှည်ထောင်တန်းတွေချပြီးတော့ဆိုတော့တော်လန်သောလူငယ်တွေမိသားစုတွေရဲ့လက်ရှိအခြေအနေကဘယ်လောက်ထိဟုတ်ပြီကျွန်တော်ရေးပြီပါဒီလိုပဲအခြေအနေမှာသူတို့သားတွေကိုထောင်ဝင်စားသွားတွေးဖို့အတွက်သူတို့ကို၌ခက်ခဲမှုတွေအများကြီးကိုကြော်ဖြတ်နေရတယ်သူသားလေးတွေကြိုက်တဲ့အစားအစာလေးတွေကိုတစ်ခုချင်းစီဝယ်စုနေရတယ်။မုတ်ချုပ်လေးတွေကအစားခေါက်ဆွဲလေးတွေစားတစ်ထုံချင်းစီဝယ်ပြီးတော့စုနေရတဲ့အခြေအနေ။ပြီးတော့သားဖြစ်တဲ့တယောက်ကသူ့အမေနဲ့ထောင်ဝင်စားတွေ့တဲ့အချိန်ပထမတစ်ခေါက်ကအရင်တစ်ခေါက်ကသူတွေ့တဲ့အချိန်အမေလေးကျမကျော်လေးစားချင်လိုက်တာ။အဲ့ဒီကျမကျော်လေးအမေထည့်ပေးလိုက်ရင်သားကထောင်ထဲမှာမင်းသားပဲ။ဆိုတော့ထောင်ထဲမှာဒီလိုပဲချင်းချခံထားရတယ်ညီမျိုးစုံနဲ့ဒါခေါင်းစဉ်တွေအောက်မှာဖန်ဆင်းခံထားရတဲ့လူငယ်တွေလူငယ်တွေလူကြီးတွေလူတွေပိုင်းတွေကြားထဲမှာဒီချသားမွားကျော်လေးပါရင်ဒါမင်းသားပဲထောင်ချခံဘူးတဲ့ကျွန်တော်ရဲ့မိသားစုတွေပါမယ်ဆိုရင်သိမှာပါကော်ဖီလေးရဲ့တထုပ်ရဲ့တန်ဖိုးဘယ်လောက်လဲဟုတ်တယ်နော်အစားအသောက်လေးတစ်ခုရဲ့တန်ဖိုးကဘယ်လောက်လဲဘယ်လောက်ထိမျက်နှာပန်းလေးလှသွားတယ်ကျွန်တော်ကောင်းကောင်းသိတယ်ဒီခံစားချက်ဆိုမဖြစ်တဲ့သူကနောက်တစ်ခါထောင်ဝင်သားတွေ့ဖို့အတွက်စက်သားမွားကျော်လေးကိုမဖြစ်မနေထည့်ပေးခြင်းနဲ့အမေတယောက်ရဲ့ကြီးမားတဲ့မြစ်တာနေစင်ဈေးရောင်းပြီးတော့ဈေးရောင်းလဲဆိုကိုယ်တန်ဆိုင်ပြုတ်သွားပြီနော်ကျွန်တော်ပြီပါကိုယ်တန်ဆိုင်ပြုတ်သွားပြီတော်လန်ရဲ့လောက်တဲ့ညီကိုနှစ်ကောင်အဖမ်းဆီးခံလိုက်ရတဲ့ချိန်မှာကျွန်တော်တို့ရဲ့တော်လန်တော်မိသားစုကြီးရဲ့စီးပွားရေးပါပြုတ်သွားတယ်လာပြီးတော့အဖက်လုံးမဲ့သူမရှိဘူးကျွန်တော်ရဲ့မိပါတငယ်ချင်းချင်းချင်းတောင်မှလမ်းမှာတွေ့သူ့အမိကတားလေးအတွက်ဗာမြန်မှားလိုက်မလဲသူထောင်ဝင်သာတွေ့တဲ့အချိန်မှာပြောတော့ဟာမင်းနင့်တငယ်ချင်းကတော့နင့်အတွက်ဗာပြောလိုက်တယ်နင့်တငယ်ချင်းကတော့နင့်ကိုဗာလေးစကားမှားလိုက်တယ်နင့်ကိုသတိရကြောင်းနင့်ကိုตาကြောင်းမှားကြောင်းနင့်ချမ်းမကြီးဂရိစိုက်ပါဆိုတဲ့စကားမျိုးကိုသူကထောင်ထဲကနေပြီးတော့ဝမ်းသာအာရပြန်ချဖို့အတွက်သူ့အမိကအဲ့လိုမျှော်လင့်တာတော့ပင်မဲ့အဲ့ဒီကောင်တွေကအဖတ်မလုပ်ဘူးကျွန်တော်ရဲ့မိပါဒါကျွန်တော်လူငယ်တွေအကြောင်းမဲ့ကျွန်တော်ပြောတာကျွန်တော်ရဲ့ channel ကျွန်တော်အခုလိုမျိုးဒါ speak out လုပ်နေတယ်ဆိုတာကျွန်တော်ရဲပေါ်ရဲဘက်တွေလည်းကျွန်တော်တို့ရဲ့လူငယ်တွေအတွက်ကျွန်တော်တို့ရဲ့မိဘပြည်သူတွေအတွက်သာဖြစ်တယ်။ဘသူအတွက်မှကျွန်တော်မပါဘူးကျွန်တော်ရဲ့ညီကူမိသားစုတို့ဘယ်နိုင်ငံရဲသမားတွေအတွက်မှလည်းကျွန်တော်မပါဘူး။လက်ရှိဘယ်ဘောင်းကောင်ဆိုတဲ့ခေါင်းဆောင်တွေတက်ထားတဲ့သူတွေအကြောင်းလည်းကျွန်တော်မပြောဘူး။ပြီးတော့ဘသူတွေမှလည်းကျွန်တော်မတိုက်ခိုက်ဘူး။ဆက်ပြီးတော့စိတ်ဝင်စားအောင်မယ်လို့ကျွန်တော်မိပါတယ်ကျွန်တော်ထင်တယ်။အဲ့လိုအခြေအနေကျွန်တော်တို့မိသားစုဝင်အသီးသီးဟာလက်ရှိထောင်ထဲမှာကြာနေတယ်။သူတို့ရဲ့အသားသမီးအသီးသီးကိုမျောလင့်နေကြတယ်။အဲ့လိုမျောလင့်နေရင်းနဲ့သူတို့ရဲ့အသားသမီးအသီးသီးဟာထောင်ထဲမှာတယောက်ပြီးတယောက်ကျွေလွင့်နေရတယ်ဆိုတာလေကျွန်တော်ရဲ့မိပါတယ်သိရှိပြီးဖြစ်မှာပါ။ဘာရှိမှတင်ပြခဲ့တယ်။ကျွန်တော်တို့ကျောင်းသားလူငယ်တွေဟာကျောင်းပညာတက်ရောက်ဖို့အတွက်မှန်တယ်စီဒီယံဝင်လိုက်တယ်မှန်တယ်ကျွန်တော် NUG နဲ့ကျွန်တော်တို့ဆက်သွယ်တယ်မှန်တယ် NUG ကသူကလည်းဘလို့ idea မျိုးနဲ့ထိုင်းနိုင်ငံရဲ့စေတက္ကရတစ်ခုကိုလမ်းညွန်လိုက်လည်းမသိမှန်တယ်သူတို့ notify ပြန်တယ်မှန်တယ်သူတို့မေးပို့ကြတယ်မှန်တယ်ဟိုဘက်ကလည်းပြန်စစ်တယ်ဘယ်သူကိုပြန်စစ်လဲစက်ကောင်စီကိုအကြောင်းကြားပြီးတော့ပြန်စစ်ခိုင်းစီတာ NUG မဟုတ်ဘူးကျွန်တော်ပြောနေခြင်း message ကတရားဝင်အစိုးရဖြစ်ခြင်းတရားဝင်အစိုးရမဖြစ်ခြင်းတွေကိုကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်လူငယ်တွေအကြောင်းကိုကျွန်တော်ပြောနေတာမှန်တယ်အကြံဖတ်ပြီးအကြံဖတ်လောက်ရတဲ့အတူတူရှိရှိမြလူရဲ့အကုန်လုံးကိုလိုက်ပြီးတော့ဖမ်းလိုက်တယ် notify ပြန်ပေးတဲ့ကောင်မှာဖမ်းခံလိုက်ရတယ်ဒါကအရှိမပြောခဲ့တဲ့အချက်တစ်ချက်အခုကျွန်တော်နောက်ထပ်အချက်တစ်ချက်ကကျွန်တော်တို့တော်လန်သောမိသားစုတွေလူငယ်တွေရဲ့ဘဝအခြေအနေခွဲခြားခံနေရတဲ့အခြေအနေကိုပါကျွန်တော်ပြောပြတာအချို့ကခဏခဏယနေ့အချိန်ထိမေးနေလို့မင်းတို့တော်လိုင်းရဲ့ဘယ်တော့အောင်မှလဲဆိုတဲ့မိကုန်းတွေအလုံးကိုကျွန်တော်တို့မှအဖြေတွေအများကြီးရှိတယ်ဟ
ုတ်ပြီအဲ့တော့ပရမတတိယပုဒ်ကိုကျွန်တော်တင်ပြပြီးတာလေကျွန်တော်ရဲ့မိဘအတွေနဲ့ကျွန်တော်နဲ့ဆက်ပြီးတော့ဆွေးနွေးစရာအကြောင်းတစ်ခုထပ်ပြီးတော့ပေါ်လာပါလေအဲ့ဒါကတော့ကျွန်တော်တို့တော်လှန်ရေးဟာတော်လှန်ရေးလို့ပဲလုပ်လို့ကမှဖြစ်တယ်မန်းလေးကိုတင်ပြီးတော့မှမန်းလေးရဲ့စစ်တပ်လူကကျွန်တော်တို့ရဲ့တပ်လူဖြစ်မှဖြစ်တယ်ရန်ကုန်ကိုတင်ပြီးတော့မှရန်ကုန်မှာရှိတဲ့တန်မတ်တွေအကုန်လုံးနဲ့ကျွန်တော်တို့စကားပြောခွင့်ရမှာဖြစ်တယ်တောင်ပေါ်ကနေပြီးတော့အော်နေရင်တော့ကျွန်တော်တို့ပြောင်းမှုပဲစိုက်ကမှာဖြစ်တယ်။တော်ရကနေပြီးတော့အော်နေရင်တော့ကျွန်တော်တို့မြစ်ပဲစားရမှာဖြစ်တယ်။ကျွန်တော်တို့တော်လိုင်းအစမှာဒီဒီနေ့အချိန်ထိကျွန်တော်ဒါကျွန်တော်မြေပြန့်သားကျွန်တော်မြေပြန့်သားရှမ်းလေးနေမကြိုက်တဲ့အစားအစာရှိလား။ဒါပေမဲ့ကျွန်တော်တို့အကုန်စားရတယ်ဒါပေမဲ့ကျွန်တော်မကြိုက်သွားတဲ့အစားအစာရှိတယ်အဲ့ဘာလဲဆိုတော့ပေးဖြစ်ငချောက်ရဖြစ်တယ်ကျွန်တော်ပြီးပါကျွန်တော်ဒုတိယမြောက်တင်းနဲ့တက်ပြီးတော့ပြန်လာတဲ့အချိန်မှာကျွန်တော်ရဲ့ဒါအတူတူချက်ပြုတ်စားတော့တဲ့သူတွေကျွန်တော်ရောက်ချင်းမှာကျွန်တော်ပြောတာတကယ်ချင်းတော့ငါ့ကိုမြင့်မကျွေးပါနဲ့တော့ကွာငါ၃လလုံးလုံးမြင့်စားပြီးတော့ငါနေခဲ့ရလို့ကိုရှင်ရေငါချောက်ကြော်လေးနဲ့၈လလောက်ကျွန်တော်ငါချောက်ကြော်နဲ့စားခဲ့ရလို့ဆိုတော့ဒါကျွန်တော်အမှန်တရားကိုပြောနေခြင်းဖြစ်တယ်။ဆိုတော့ကျွန်တော်အမှန်တရားပြောနေတယ်။ကျွန်တော်တို့ပြောတာတွေကအချို့သောဒါမီဒီယာစာမျက်နှာပေါ်မှာဖြစ်ဖြစ်အချို့သောဆိုရှယ်ပေါ်မှာလည်းဖြစ်ကျွန်တော်တို့အဲတော်တော်များများကတော့အရန်ကိုဗျာအရန်ကိုစိတ်ဝင်စားစရာကောင်းတဲ့တဲ့တစ်ခုတော့ဖြစ်နေမှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ရဲဘော်အခြေအနေတွေနဲ့ကျွန်တော်တို့မိသားစုအခြေအနေတွေကိုတစ်ယောက်ကသိရတယ်၊နှစ်ယောက်သိရတယ်၊ဆယ်ယောက်သိရတယ်ကျွန်တော်ကျင်တတ်တယ်။ကျွန်တော်လုပ်နေခြင်းကတော်လှန်ရေးဖြစ်တယ်။တော်လှန်ရေးမှာတော်လှန်ရေးပိသားဆိုတာလုပ်ဖို့ပဲလို့ဒါပါပဲကျွန်တော်ဆိုရတဲ့ရက်ကတော့မဖြစ်မနေလို့လေဘာဖြစ်လို့လဲကျွန်တော်လက်ရှိအချိန်မှာအချမ်းပြဖက်စစ်ခွေးတက်ဟာနိုင်ငံတကာမှာလူတော်မတိုးနိုင်ဖို့အတွက်သူတို့ရဲ့စစ်ရာဆွေးမှုများပြားကိုကဘာကြီးကိုချပြဖို့အတွက်ကျွန်တော်တို့ရဲ့ speak out နဲ့ကျွန်တော်တို့မလုံလောက်ဘူးမလုံလောက်ဘူးကျွန်တော်ရဲ့မိဘကျွန်တော်လက်ရှိအချိန်မှာ speak out လုပ်နေတဲ့နိုင်ငံရေးဟိုဟာပေါ့နော်ဒါတကယ်ဆရာကြီးတွေရှိပါတယ်အများကြီးရှိပါတယ်ဒါပေမဲ့အဲ့ဒီ speak out ကမလုံလောက်ဘူးအဲ့လိုလောလောတော့အဲ့ဒီ speech တော့ပါကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့ဓမ္မဘက်တော်သားတွေဒါမှမဟုတ်ကျွန်တော်တို့တစ်ဖက်ကနေပြီးခေါနာထောင်နေတဲ့ကောင်တွေအတွက်ပဲဖြစ်တယ်တော်လန်တော့အစိုးရတရက်ကလို့လို့ဒါကြောင့်ဒီတော်လန်ရေးရဲ့အစိုးရတရက်ကိုလည်းကျွန်တော်တို့ပြည်သူကသိမှတ်ပြထားတာဖြစ်တယ်အဲ့တော့ဒီအစိုးရဟာလည်းပဲအစိုးရနေခြင်းအစိုးမရနေခြင်းကအရေးမကြီးဘူးတော်လန်ရေးအစိုးရဖြစ်ဖို့ပဲလို့လားဒါကြောင့်မန်းလေးကိုတင်ပြီးတော့မှမန်းလေးကကျွန်တော်တို့ရဲ့ចောင်းသားတွေအတွက်အလုပ်လုပ်ပေးလို့ရမှာရန်ကုန်ကိုသိပြီးတော့ပါနိုင်ငံတကာမှာရှိတဲ့တန်ဖက်တွေနဲ့စကားပြောလို့ရမှာအဖြေကရှင်းရှင်းလေးပဲ KIA မြေရှားတက်သူ့ project ကြီးကိုထိမ့်သိမ့်လိုက်တဲ့အချိန်ကြမှာမြေရှားတက်သူ့ဈေးတွေအပေါ်ကိုထိုးတက်သွားတာဘာပဲပြောပြောကျွန်တော်တို့တော်လန်ရေးကနေမြေစိုးမိုးမှုကျွန်တော်တို့ထိမ့်သိမ့်နိုင်မှုကအရေးကြီးတယ်ကျွန်တော်တို့ကလေးတွေရဲ့မျက်နှာကိုကြည့်ကျွန်တော်တို့လူငယ်တွေရဲ့မျက်နှာကိုကြည့်ကျွန်တော်တို့မိသားစုတွေရဲ့မျက်နှာကိုကြည့်ရန်ကုန်မှာရှိနေတဲ့သူတွေကျွန်တော်တို့တောင်လန်ရင်းနဲ့ပတ်သက်ခဲ့သူမိသားစုတွေဆိုတော့ဒီလိုမိသားစုတွေဟာလည်းရက်ွက်အလဲမှာအဲ့လိုမျိုးခံစားနေရတယ်အဲ့လိုမျိုးနေထိုင်နေရတယ်ဆိုတာကိုလည်းကျွန်တော်ဥပမာထင်ရှားစွာနဲ့ပြသခဲ့ပြီးဖြစ်တယ်ကျွန်တော်တို့ကွန်၌တောင်လန်ရင်းလှုပ်လိုက်ပြီးဟေ့ဆိုတာနဲ့ Facebook ကတငယ်ချင်းတွေတကောင်းမှမရှိတော့ကျွန်တော်ရင်ပြီးပါကောင်မလေးတွေအစားဖိုးပွားရည်ဆိုကျွန်တော်တို့မှာဆွေမျိုးမရှိတော့တယ်လို့ခံစားရတဲ့အခြေအနေတွေကိုကျွန်တော်ရဲ့မိဘတွေကိုဒီကနေ့ကျွန်တော်တင်ပြနေခြင်းဖြစ်တယ်ကျွန်တော်တို့မှာအဖေမရှိတော့တယ်လို့ကျွန်တော်တို့မှာအမေမရှိတော့တယ်လို့ကျွန်တော်တို့မှာဆွေမျိုးသားချင်းမရှိတော့တယ်လို့ကျွန်တော်တို့မှာမိသားစုအတိုင်းအဝိုင်းမရှိတော့တယ်လို့မျိုးတောင်ကျွန်တော်တို့ကျင်ပယ်ခံရတဲ့အခြေအနေဒီလိုအခြေအနေတွေကိုကျွန်တော်တို့အများကြီးပိတ်ဆက်ပြီးတော့ကျွန်တော်လူငယ်တွေတိုက်ပွဲဝင်နေခြင်းဖြစ်တယ်ဒါပေမဲ့ကျွန်တော်အနာတွေဂိမ်းဆိုင်လဲဂိမ်းမဆိုင်game side တမန်နဲ့အာရမမှတရားတဲ့သူနိုင်ကြီးဟစ်ဆိုတဲ့လမ်းကိုရဲဝံရှောက်နေတာဒါပေမဲ့အချို့သောကဘာကြီးကအမှန်ဘက်မှာယက်တီလာလားအမှားဘက်မှာယက်တီလာလားဆိုတာကိုလည်းကျွန်တော်တို့ထင်ထင်ရှားရှားမြင်တွေ့ရပြီဖြစ်တယ်အခုရုရှားတို့တရုတ်တို့ဒါပုံမှန်လေးလေးကျွန်တော်ပြောနေတာကျွန်တော်မြင်ပါသူတို့တွေဘယ်သူဘက်မှာယက်တီအမှန်နဲ့ကျွန်တော်ဖက်စစ်ခွေးကမမှန်တာကိုလုပ်နေတယ်ဒါပေမဲ့ခွေးတက်ကနေလို့သူတို့ထောက်ခံနေတယ်ယက်တီနေတယ်ဘာဖြစ်လို့လဲ
အချိုးစည်းပွားကြအောင်အဲ့တော့သူတို့ယတိနေချင်းကမှန်တဲ့ဘက်မှာယတိနေတာမဟုတ်ဘူးဆိုတာကိုလည်းကျွန်တော်ပြီးပါတယ်တွေ့ရှိပြီးသားဒါကြောင့်ဘာမှပြောစရာမလိုဘူးကျွန်တော်တို့ဘာမှလုပ်စရာမလိုဘူးကျွန်တော်တို့ဘာအကြောင်းပြချက်မှပေးစရာမလိုဘူးကျွန်တော်တို့ရှိရှိသမျှတော့မြို့တွေအကုန်သိမ်းပြီးတော့ကျွန်တော်တို့ရှိရှိသမျှတော့နေမြေတွေကိုစုံမောတိုက်ခိုက်သိမ်းပိုက်နိုင်ဖို့သာလိုတယ်ဒါအမှန်တရားဘာအဖြေပါပဲပြီးတော့မှပညာရေးတွေဆက်လုပ်လို့ရမှာကျွန်တော်ရင်ပြီးပါဒါမှန်တရားကိုပြောတာကျွန်တော်လူငယ်တွေကျွန်တော်တော်လိုင်းရေးမှာရှိတယ်ကျွန်တော်လူငယ်တွေဆဲအောင်မိသားအများကြီးပဲ University တက်နေပြီးသားအများကြီးပဲဘွဲရပြီးသားလူငယ်တွေအများကြီးပဲကျွန်တော်ပညာရေးတွေဘာတစ်ခုမှမလုပ်ဘူးကျွန်တော်ဒီပညာရေးသိရတာအများကြီးရှိတယ်ကျွန်တော်စီပိုင်း knowledge တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒါတွေအကုန်လုံးပေးဖယ်လိုက်တယ်ငါတို့နိုင်ငံအာဏာရှင်ဖက်စစ်အောက်ကလွတ်မြောက်မှငါတို့ကျွန်တော်ကိုလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်တို့ရှေ့ကိုသွားနေခြင်းဖြစ်တယ်ဒါဆိုရင်လက်ရှိຫນွေဦးရဲ့တော်လန်တော်သူရဲ့ကောင်းအပေါင်းတို့ຫນွေဦးရဲ့ခေါင်းကင်ဖခင်တီတီတို့မမဟာအများစုသောသူတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ဗမာအချင်းချင်းကျွန်တော်တို့လူမျိုးကျွန်တော်တို့တွေအချင်းချင်းညီညွတ်ဖို့အရေးကြီးတယ်ဗမာပြည်အများစုရှိနေပါဆိုတော့အညာမှာညီညွတ်ဖို့ဆိုတာကအရန်ကိုရှက်ဖို့ကောင်းတယ်ဘလို့ခေါင်းတွေတွေပါတက်နေပါသေးဘလို့ဘုံတို့တွေပဲယူရပါသေးဘလို့နေရာတွေပဲယူရတယ်ဘလို့ဌာနတွေမှာဘလို့ပြောချင်တာကဗျာဝင်ကြီးဝင်ကြီးတမရတမရတိုင်းမှုတိုင်းမှုစစ်တွေသားစစ်တွေသားကိုယ်ကဲမှုကိုယ်ကဲမှုတရင်မှုဒီဟာမှုဘာယာဒူးတွေပဲရနေပါသည်ဖြစ်စေကျွန်တော်တို့မြမတွေဗမာတွေအများစုရှိတဲ့မြေပြန်ဒေတာမှစီးလုံးညီညွတ်မှုမရှိဘူးမြေပြန်ဒေတာမှအတန်မျိုးစုံထွက်နေတယ်ဆိုတော့ကျွန်တော်တို့အားလုံးရှက်ဖို့ရန်ကောင်းပါအကြောင်းကျွန်တော်အရင်ကပြောဖို့လေကျွန်တော်တိုင်းတိုင်းအီအာအိုနဲ့အတူတူအလွတ်လုခဲ့တဲ့သူတွေကျွန်တော်တိုင်းတိုင်းအီအာအိုအောက်မှာကျွန်တော်တို့တင်းနဲ့တက်ခဲ့တဲ့သူတွေသူတို့နဲ့အတူတူတိုင်ဝမ်ဝင်ခဲ့တဲ့ရဲဘော်တွေကျွန်တော်ဆိုရခိုင်နဲ့တွဲခဲ့တယ်ခရင်နဲ့တွဲခဲ့တယ်ဆိုတော့ဒီလိုချင်းတွေမှာကျွန်တော်တို့ပြောပြီးသားအီအာအိုကိုတော့မပူနဲ့မစိုးရိမ်နဲ့စိုးရိမ်ရမှာကကျွန်တော်တို့ရဲ့မြေပြနေရာတွေဖြစ်တယ်လက်ရှိတောင်ပိုင်းတိုင်းတော်မယ်ဆိုရင်ပြောစရာတွေအများကြီးတမောတညာပုံမြင်ချက်ရှည်သွားမယ်တောင်ပိုင်းအကြောင်းကိုပြောမယ်ဆိုရင်ကျွန်တော်ရဲ့မိဘတွေသိတယ်ကျွန်တော်ရဲ့ဗီဒီယိုကြည့်နေတဲ့သူတွေသိတယ်တောင်ပိုင်းကရဲဘော်တွေကြည့်မယ်ဆိုရင်လည်းသိတယ်ဆိုတော့ဒါတွေကိုကျွန်တော်တို့ပြောနေဖို့လိုလားလိုရဲ့အချိန်ကြာရင်တော့ကျွန်တော်တို့ကတော့ speak out လုပ်ပေးရမှာဖြစ်တယ်ကျွန်တော်ရဲဘော်တွေအတွက်ပါပြီးတော့ကျွန်တော်ရဲ့ပြည်သူတွေအတွက်ပါ uniform တစ်ခုပဲရှိရမယ်ကျွန်တော်ရဲ့မိဘပြည်သူ့ကာကွယ်ရေးတပ်မတော်ဆိုတဲ့ PDF ဆိုတာတစ်ခုလေးသာရှိရမယ်ကျွန်တော်ရဲ့မိဘဒါတွေကိုတော့ကျွန်တော်ရဲ့မိဘတွေပြန် share ပြီးတော့ speak out လုပ်ပေးပါဆိုတော့ဒီနေ့မှာကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာတွေကကျွန်တော်တို့တော်လှန်ရေးဟာကျွန်တော်တို့ရဲ့တော်လှန်သောအစိုးရနဲ့အတူတူကျွန်တော်တို့ဗမာအများစုရှိတဲ့တော်လှန်သောညီကိုတွေစီလုံးညီညွတ်ဖို့အရန်ကိုအရေးကြီးပါတယ်နိုင်ငံရေးနဲ့ထိုးခွဲတာတွေလူမျိုးရေးနဲ့ထိုးခွဲနေတာတွေဖက်စစ်တပ်ကထိုးခွဲနေတာတခုလည်းမဟုတ်ဘူးကျွန်တော်ရဲ့မိဘငါကတော့ဘယ်သူငါကတော့မောင်ဖြူငါကတော့မောင်မဲမောင်ဖြူတွေမောင်မဲတွေကျွန်တော်တို့ကပြည်သူကမလိုချင်ဘူးကျွန်တော်တို့ပြည်သူလိုချင်တာကကျွန်တော်တို့နိုင်ငံဒါဖက်စစ်မန်နဲ့ဒီမိုကရေစီဖက်ဒရယ်တိဆောက်နိုင်ဖို့အတွက်အဲ့ဒီတိဆောက်နိုင်မဲ့အဖွဲ့အစည်းလိုင်းကိုကျွန်တော်တို့ပြည်သူကလမ်းပြနေခြင်းဖြစ်တယ်ကျွန်တော်နေမိပါကျွန်တော်မိပါပြည်သူရောရဲပဲပေါင်းလို့ဒါဟာတော်လှန်ရေးဖြစ်ပါတယ်ဆိုတော့ဒီတော်လှန်ရေးမှာကျွန်တော်မိပါပြည်သူတွေတဦးချင်းစီတိုင်းကျွန်တော်ရဲ့ရဲဘော်လူငယ်တွေကိုအထုကိူးပြုတ်ပေးပါလို့ကျွန်တော်လေးနဲ့နဲ့တိုက်တိုးခြင်းနဲ့ပြီးတော့ချားသောတပ်ဖွဲ့ဝင်တွေနဲ့အချားသောခေါင်းဆောင်တွေကိုလည်း speak out လုပ်ပေးပါလို့ကျွန်တော်ဒီနေ့ကနေပြီးတော့မေတ္တာရက်ခံတိုက်ကြားခြင်းနဲ့ဒီနေ့ဗီဒီယိုကိုစုံသက်ချင်ပါတယ်ကျွန်တော်ရဲ့ပုံစံအတိုင်းပဲကျွန်တော်ကတိုင်စာရှင်ကျွန်တော်ရဲ့မိဘနဲ့ကျွန်တော်ရဲ့ပြည်သူတွေပဲတိုင်တတ်ပါတယ်ဟုတ်ကဲ့ပါနည်းနည်းပဲ civic cap နဲ့မအေးဘေးပါကြောက်နေတယ်ကျွန်တော်ရဲ့နိုင်ငံတွင်းမှာရှိတဲ့မိဘပြည်သူရဲဘော်ရဲဘတူးချင်းတိုင်းဘေးနဲ့ကင်းချင်းမှာလေးနဲ့နဲ့ suit down ခြင်းနဲ့ကျွန်တော်ရဲဘော်ရှင်းလိုက်ပါဗျာကဲဟုတ်ပြီကျွန်တော်တို့အားဆရာလုံးမြတ်ကျောင်းရဲဘော်ရှင်းလိုက်လို့ပြောတဲ့တဲ့သူတင်ကောင်းလေးတွေတော့ပါပဲအဆုံးထိကျေစုပြီးတဲ့သူရောက်စေတဲ့အရင်ကျေစုတင်ပါတယ်ကျွန်တော်တို့တဲ့တဲ့လေးတွေနဲ့ပြန်ဆောင်ကြအောင်နော်ကဲ